ကျောင်းသားများနေတကွာစစ်ကြဝလန္တမှာရှိကြတဲ့လူနဲ့ဇမတ္တဝါအလုံးကုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့တာရင်ဒီနေ့2003ခုနှစ်ဒီဇင်ဘာလ14ရက်ရန်ကုန်မြို့စမ်းချောင်းမြို့နယ်အောင်ချမ်းသာရက်ွက်တိရိမင်္ဂလာလံကံမြင့်ကျောင်းတိုက်တွင်ဆင်ကျင်းပါ रे ธรรมทานะเตียอสุอมตะทานะอเนนิพพานอสุธรรมตะเวมาอเนวีวิเมอวีณีมะหุบาลุอมีเปถะเดเตียตะบงเนธรรมทานะเตียอสุปิสุมาဖြစ်ပါတယ်เตียอสุရှင်နေเนเตียอสุမပိสุရှင်เตียอสุခံပုဂ္ဂိုလ်များနေเนเตียอสุမခံอยู่ရှင်เตียပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကို ထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှင်းဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့အရဟံဂုဏ်တော်ရဲ့အဓိပ္ပာယ်သုံးမျိုးရပြီးသားထင်ပါတယ်နော်ရပါတယ်ကဲသုံးဂုဏ်တော်ရဲ့အဓိပ္ပာယ်တစ်မျိုးကိုသုံးခေါက်စီညီညီညာညာပွားလိုက်ရအောင်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရား အရဟံစိတ်괴ရာရနိုင်ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံစိတ်괴ရာရနိုင်ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံစိတ်괴ရာရနိုင်ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားအရဟံပူဇော်သူကို ခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံသုတော်သူကိုခံယူတော်မူထိုက်သောမြတ်စွာဘုရားအရဟံသုတော်သူကိုခံယူတော်မူထိုက်သောမြတ်စွာဘုရားတာရုခေါ်လိုက်တော့ ညဆောင်ဖြစ်ရှိရဲ့အရဟံဂုဏ်တော်ပွားများပူဇော်ပြီးဖြစ်တဲ့အတွက်လက်အုပ်ချထားတာလေးတွေချထားပြီးတော့မျက်လုံးလေးတွေမှိတ်မထားပဲဖွင့်ထားပြီးတော့ထိုင်တဲ့ဣရိယာပုဂ္ဂိုလ်ရဲ့ပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုံနဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီ။အများစုအတွက်ရည်စူးပြီးတော့မျက်လုံးလေးတွေဖွင့်ထားပြီးတော့လို့ပြောရတာပေါ့။တချို့ကြတော့လေမျက်လုံး
ဖြင့်တော့မျက်လုံးလေးမှိတ်နိုင်လို့ရှင်တော့အိမ်ငိုက်သွားတာများတယ်နော်အဲ့ဒါဒီနေ့ခေါင်းမဲ့တရားခေါင်းစဉ်ကပါတယ်လေအနေဝေးပဲအဝေးမနေတဲ့အဝေးနေမဟုတ်ပါအဝေးနေပြီမဲ့အနေဝေးမဟုတ်ပါဆိုလည်းရတာပါပဲနော်အဲ့တော့အနေဝေးပြီမဲ့အဝေးနေမဟုတ်ပါလောကမှာကိုချစ်ခင်မြတ်နိုးတဲ့သူကိုကြည်ညိုလေးစားတဲ့သူနဲ့အနေနီးကျင်ကြတဲ့သူတွေကြီးပါပဲဘယ်သူမှအနေမဝေးကျင်ကြပါဘူးဒါပေမဲ့ကံစားတဲ့အကြောင်းတရားအမျိုးမျိုးကြောင့်ကိုချစ်ခင်မြတ်နိုးတဲ့သူကိုကြည်ညိုလေးစားတဲ့သူတွေနဲ့အနေဝေးကြရတဲ့အဖြစ်မျိုးလည်းရှိတတ်ပါတယ်ခိတ္တခဏအနေဝေးတာမျိုးလည်းရှိတယ်အကြာကြီးအနေဝေးတာမျိုးလည်းရှိတယ်တသက်လုံးဘရောမှပြန်မဆုံနိုင်တော့တဲ့အနေဝေးခြင်းမျိုးနဲ့အနေဝေးတာမျိုးလည်းရှိပါသေးတယ်။တရားနဲ့တရားဘလောက်ပဲအနေဝေးဝေးစိတ်ချင်းနီးနေမယ်ဆိုရင်အဝေးနေမဟုတ်ပါဘူး။လောကမှာလည်းပြောလို့ရှိကြတာပဲလေ။လူချင်းဘလောက်ပဲဝေးဝေးစိတ်ချင်းမဝေးရင်နီးနေတာပါပဲ။မပြောကြဘူးလား။တရားနဲ့တရားတန်ရုံးစဉ်တွေ့တာပြီးတော့ချစ်ကြတဲ့သူတွေချင်းချင်းပြောကြတဲ့စကားပေါ့လေ။အဲ့တော့တန်ရုံးစဉ်နဲ့ချစ်ကြတဲ့ပုဂ္ဂိုလ်ရဲ့ရှုထောင့်ကိုတော့ဥစဉ်တို့ဘာမှမပြောလို့ဘူးနောက်ပိုင်းဒီရှိရတဲ့ဟောမှာဆိုတော့တည့်ရကြလို့ရှင်တော့လေအဲ့ဒီဝေးရံနဲ့ပတ်သက်တဲ့တရားတခုတော့ပေါအောင်မှာပေါ့လေတန်ရုံးစဉ်တွေ့ပြီးတော့ချစ်ကြတဲ့သူတွေအနေဝေးပဲအဝေးနေမဟုတ်တာလေအဲ့ဒီကြမှာပဲပြောတော့မယ်
ဒီနေ့အနေဝေးပြီးတော့အဝေးနေမဟုတ်ဘူးဆိုတာကဘယ်သူနဲ့အနေဝေးပြီးမယ်အဝေးနေမဟုတ်တာလဲဆိုရင်မြတ်စွာဘုရားရှင်နဲ့အနေဝေးပြီးမယ်အဝေးနေမဟုတ်ပါဆိုတာကိုပြောချင်တာပါမြတ်စွာဘုရားရှင်ဆိုတာခဏထားအောင်ပေါ့လေသူတော်ကောင်းအချင်းချင်းလည်းပဲဘလောက်ပဲအနေဝေးဝေးစိတ်နေစိတ်ထားချင်းနီးမယ်နီးတယ်ဆိုတာတူတာကိုပြောတာပေါ့နော်စိတ်နေစိတ်ထားချင်းတူမယ်တက်ခံတဘာဝချင်းတူမယ် ရဲ့ရက်ခဏချင်းတူးမယ်ကြည်ကြံနေထိုင်ပုံချင်းတူးမယ်ဆိုရင်အနေဝေးပြီမယ်အဝေးနေမဟုတ်တော့ဘူးမြတ်စွာဘုရားနဲ့ဆိုရင်လည်းမြတ်စွာဘုရားရှိစေခြင်းနဲ့အရည်သွေးမျိုးရှိမယ်မြတ်စွာဘုရားဖြစ်စေခြင်းနဲ့ပုံပုံမျိုးဖြစ်မယ်ဆိုရင်မြတ်စွာဘုရားနဲ့အနေဝေးပြီမယ်အဝေးနေမဟုတ်တော့ဘူးမြတ်စွာဘုရားကဘယ်လိုအရည်သွေးတွေရှိစေခြင်းလဲမြတ်စွာဘုရားရှိစေခြင်းနဲ့အရည်သွေးမျိုးရှိအ
बलो पोगो म्यू फिसी जनले यसवा ब्या फिसी जने पोगो म्यू फि आउ जुदा आछौ नीरे जुदा आछौ दे अटाई ले बे फि नीरे सोयिन यसवा ब्या छने अनीवी बे मे अवी नी महौटो गु बो अकु ध्यानना दुदा म्या गा यसवा ब्या छने अनीवी रे दुरी ला अनी नीरे दुरी ला अनी नीरे दुरी बा अनी नीरे दुरी बे नमा ग्वा नी लो တကယ်ဘုရားမော်ရနီးမှာပေါ့ဘုရားဆင်းပြီးတော့ငါကန့်နေတာပေါ့နော်အဲ့တော့ရုပ်ဘွားတော်တွေဇီရီတော်တွေကိုတတ်တော်နေရာမြတ်စွာဘုရားလူပဲအာယုံပြုမယ်ဆိုရင်တော့မြတ်စွာဘုရားရှင်နဲ့အနေနီးတဲ့လူပြောမယ်ဆိုလဲပြောလို့တော့ရတာပေါ့တကယ်တတ်တော်သင်္ချာမြတ်စွာဘုရားနဲ့ကတော့အနေဝေးနေကြတဲ့သူတွေကြီးပဲမြတ်စွာဘုရားတတ်တော်သင်္ချာရှိသေးရဲ့လားရှိတော့ပါဘုရားမရှိတော့ဘူးမရှိတော့တဲ့အတွက်တတ်တော်န
ကျူးသားနေတယ်မြတ်စွာဘုရားရှိစေခြင်းနဲ့အည်သည်မျိုးရှိအောင်ကျူးသားနေတယ်ဆိုရင်အဝိနည်းမဟုတ်တော့ဘူးပေါ့ဒုတိယတန်တော်ပကသင်တိဟိမဝန္တောဝပပတောအတန်တိဋ္ဌနတ္တိတန်တိရတ္တိခိတံယထာသရာဒီနေ့ဟောမယ့်တရားကအဲ့ဒီခါတာတပုဂ္ဂိုလ်ပဲဟောမှာပါခါတာအရှိတိုင်းပဲမြန်မာလူပြောရမယ်ဆိုရင်တန်တပုဂ္ဂိုလ်ဟာ တန်တာပုဂ္ဂိုလ်ဆိုတော့သူတော်ကောင်းပုဂ္ဂိုလ်ဟာပေါ့မြန်မာပြန်မယ်ဆိုရင်သူတော်ကောင်းတန်တာပုဂ္ဂိုလ်လို့ပဲပါဠိလိုလေးပြောတာပိုကောင်းပါတယ်တန်တာပုဂ္ဂိုလ်ဟာမြတ်စွာဘုရားရှင်ရဲ့အဝေးမှာနေနေပေမဲ့ဟိမဝနာတောင်ကြီးကိုဘယ်နေရာကပဲကြည့်ကြည့်ကြည့်တဲ့သူရဲ့စိတ်ထဲကြည့်တဲ့သူရဲ့မျက်စိထဲမှာကိုယ်အနီးနားမှာရှိနေတယ်လို့ထင်ရတယ်လို့ပဲမြတ်စွာဘုရားရှင်ရဲ့အ
ကိုယ်ပဲကြည့်ကြည့်ကြည့်သူရဲ့အနီးနားမှာရှိတယ်လို့ထင်ရတယ်လို့တန်တာပုဂ္ဂိုလ်ဟာလည်းမြတ်စွာဘုရားရှင်ရဲ့အဝေးမှာရှိနေပြီမဲ့အနီးမှာရှိနေတာနဲ့အတူတူပါပဲအတန်တာပုဂ္ဂိုလ်ဖြစ်နေမယ်ဆိုရင်တော့မြတ်စွာဘုရားရှင်ရဲ့အနီးနားမှာကပ်ပြီးတော့ထိုင်နေပြီမဲ့ညမှောင်မှောင်တကောင်းရမှာလီတဲ့ပြစ်လိုက်တဲ့မြားကိုဘလို့ဘလောက်မျက်စိကောင်းတဲ့သူပဲဖြစ်ဖြစ်မမြင်တွေ့န
ဝိနည်းတော်တာပါပဲတဲ့သဘောပေါက်တယ်ဗလားမှန်ပါပါကဲသဘောပေါက်တယ်ဆိုတရားသိုံမယ်နော်အချိန်ကလည်းသိမရှိဘူးလေဒီကထာလေးပဲအဲ့ဒါကိုယ့်ကိုခံစားရမှာနော်ကိုယ့်ကိုချဲ့ထင်းပြီးတော့ခံစားရမှာတန်တပုဂ္ဂိုလ်ကမျက်စောပြည့်ရှင်နဲ့နေဝေးပြီမဲ့အဝိနည်းပုဂ္ဂိုလ်မဟုတ်ဘူးဥပမာအဖြစ်ဟိမောနာတောင်ဒါဟိမောနာတောင်မရောက်ခွေးတဲ့လူဆိုရင်ဟိမနတောင်ကြတော့ပုံဒီဘာဒီမှာလည်းသိမ့်မတွေ့ဘူးကြဘူးကြက်ကလေးနေဘာဒီမှာဆိုတော့ဖူကြီးတောင်တို့ဘာလို့မတွေ့ဘူးလားတွေ့ဘူးပါလေအဲ့ဒီဂျပန်ရောက်ဂျပန်မှာနေတဲ့ပုဂ္ဂိုလ်တွေဆိုလည်းဖူကြီးတောင်ကြီးဘလောက်အဝေးမှာပဲရှိနေနေလှမ်းမြင်ရတဲ့ပုဂ္ဂိုလ်ကကိုယ့်အနာမှာရှိနေတယ်လို့ပဲထင်ရတယ်ဟိုလမ်းမင်းကြီးကိုကြည့်လိုက်လို့ရှိရင်ဘယ်မျိုးကပဲကြည့်ကြည့်ကိုယ်ကောင်းမှရှိတယ်ထင်ရတယ်လို့ပေါ့နော်ဦးဇင်းတို့တထုံကလည်းကိုတော်ရကြောင်လေးကကြည့်တော်ရကြောင်ရှိတဲ့တောင်ဆောင်လေးကလည်းလာလေးထွက်ထွက်လာတော့ကိုယ့်တောင်ဘေးနာလေးကပဲလာထွက်လာတယ်ထင်ရတာနော်ရန်ကွာလူကလည်းပဲကြည်နေအိမ်အိမ်ပရင်မောက်ကလေးဖွင့်ပြီးတော့ကြည်လိုက်တော့ကောင်းကင်ဘုံမှာလာမမြင်ဘူးလားမြင်ပါဘူးသူကလည်းပဲငါးမြို့နဲ့ငါးချမ်းထက်မှာလာကြီးရှိနေလမ်းမကြီးရှိနေတယ်လို့ထင်တာပဲအဲ့ဒီလိုပဲဖူကြီးတောင်ကဘလောက်အဝေးကပဲကြည်ကြည်မြမကြီးနေနဲ့ဆိုတော့ပုံပါတောင်ပေါ့လေအဲ့ဒီမြို့နဲ့ပဲပုံပါရှိတဲ့ကြဘရောင်မြို့နဲ့တို့ဘာလို့ပဲရောက်တော့လို့ပုံပါတောင်ကြီးလမ်းမြင်ရပြီဆိုရင်ကိုယ့်အနီးနားမှာရှိနေတယ်လို့ပဲထင်ရတယ်မြင်ရတဲ့နေရာတိုင်းကနေကြည့်မယ်ဆိုရင်ပေါ့နော်အဲ့တော့တန်တာပုဂ္ဂိုလ်ကလည်းမြတ်စွာဘုရားနဲ့နေဝေးပြီမဲ့အဝေးနေမဟုတ်ဘူးမြတ်စွာဘုရားရှင်နဲ့ဘလောက်အဝေးမှပဲရှိနေနေမြတ်စွာဘုရားဉာဏ်ထဲမှာထင်းနေတဲ့အတွက်
ဘုရားနဲ့နီးနေတာပါပဲမြတ်စွာဘုရားရှင်အနိနာဒုနာပေါင်းနာကတ်ထိုင်းပြီးတော့နောက်ဆုံးမြတ်စွာဘုရားရှင်ရင်ဝင်တဲ့အချိန်ကိုတက်ထိုင်အောင်မယ်ဆိုရင်ပေါ့တက်တော်နေကြဖရာတော်တက်ထိုင်လို့မရဘူးပေါ့နော်ရုပ်ဘောတော်တော်တက်ထိုင်လို့မရဘူးလားမရပါဘူးတက်တော်နေကြမြတ်စွာဘုရားနဲ့ခန္ဓာကိုယ်အသားချင်းထိပြီးတော့ကန့်နေပြီမဲ့အာတ္တန္တပုဂ္ဂိုလ်ဖြစ်နေတယ်ဆိုရင်မြတ်စွာဘုရားရှင်
ဖြစ်အောင်ကြိုးစားရုံပဲပေါ့တဏ္ဍပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်တော့သူတော်ကောင်းပါဘုရားသူတော်ကောင်းပုဂ္ဂိုလ်သူတော်ကောင်းပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်တော့အဲ့ဒါသူတော်ကောင်းပုဂ္ဂိုလ်ရဲ့အဓိပ္ပာယ်ကိုဖွင့်ဆိုရမှာနော် ကိုထူးမှသူတရားတွေမှာလဲသူတော်ကောင်းရဲ့အဓိပ္ပာယ်ပြောခဲ့ပူပါတယ်နော်သူတော်တော်မသူတော်မကိုကောင်းမယ်ဆိုရင်တော့သူတော်ကောင်းမဟုတ်ဘူးသူတော်တော်မတော်တော်ကိုကောင်းမှသူတော်ကောင်းနောက်တနည်းအားဖြင့်လဲသူတော်လာအောင်ကိုကောင်းမှသူတော်ကောင်းတနည်းအားဖြင့်သူတော်နဲ့သူကောင်းနှစ်ပုတ်ပေါင်းထားတာဆိုတော့တော်သူကောင်းသူကိုသူတော်ကောင်းတော်သာတော်ပြီးတော့မကောင်းဘူးဆိုရင်လဲ ကောင်းတာကောင်းပြီးတော့မတော်ဘူးဆိုရင်လေသူကောင်းမဲ့ရှင်မှာသူတော်မဖြစ်သေးဘူးနော်သူတော်ကောင်းကသူတော်ရဲ့သူကောင်းရဲ့နှစ်ပုတ်ပေါင်းထားတာတော်သူနဲ့ကောင်းသူကိုဓမ္မလှန်ထားတာပါပဲညီမြတ်တဲ့သူကိုသူမြတ်လိုပါလို့မခေါ်ကြဘူးလားခေါ်ကြပါရှင်းအောင်ပြန်ထားတာလေအဲ့ဒီလိုပဲတော်သူကိုသူတော်ကောင်းသူကိုသူကောင်းသူတလုံးကိုဖြုတ်လိုက်တော့သူတော်ကောင်းတော်အောင်လဲကြိုးစားကောင်းအောင်လဲကြိုးစားမှသူတော်ကော
ကောင်းစွာလေးတွေရက်မထားနဲ့တော်ရာလေးတွေထည့်အတွက်အောင်တော်ရာလေးတွေလည်းရက်မထားနဲ့ကောင်းတာလေးလည်းထည့်အတွက်အောင်ဒါကတော့ထူးမှထူးမှပါပြီးသားဆိုတော့ထပ်မပြောတော့ဘူးနော်အဲ့တော့တန်တဆိုတဲ့ပါဠိစကားလုံးကိုမြန်မာလိုတရားရဲ့ဘာသာပြန်မယ်ဆိုရင်တော့ညင်အီတော့ပုဂ္ဂိုလ်တန်တဆိုတဲ့စကားလုံးကတော့ကြားလေကြားဘူးနေကြတာပါနော်နိဗ္ဗာန်ရဲ့ဂုံပုတ်တစ်ခုမှလည်းတန်တဆိုတဲ့ဂုံပုတ်ပါတ
ye nyin yi ra ye sa long nyin pyo do nyin na ye nyin na ye ka ye kan wa si kan mano kan kan thong ma amu ya ri nyin ni de poggo nyin ni de poggo ha tan da poggo be ko mu ya ma le ki le da ngwe tit de mi shi a ku do a ye yang ni mi shi nyin tet ni de nyin yi ni de wa si kan a pyo so ri ma le ki le da ngwe tet de mi shi a ku do a ye yang ni mi shi nyin tet ni de nyin yi ni de मनोगन အတွေ့အကြံတွေမှာလဲကိလေသာအငွေသက်တွေမရှိအကုသိုလ်အရေးရောင်တွေမရှိငြိမ်သက်နေတယ်ငြိမ်အီးနေတယ်အဲ့ဒီလိုကာယကံမရှိကံမနောကံကံသုံးပါးမှာကိလေသာအငွေသက်တွေအကုသိုလ်အရေးရောင်တွေမရှိဘဲနဲ့ငြိမ်သက်နေတဲ့ပုဂ္ဂိုလ်ငြိမ်အီးနေတဲ့ပုဂ္ဂိုလ်ကိုတန်တာပုဂ္ဂိုလ်လို့ခေါ်ပါတယ်ဤကံတတန်တာပုဂ္ဂိုလ်တကယ်တန်တာပုဂ္ဂိုလ်အစစ်ဆိုတာကတော့ယဟနာပုဂ္ဂိုလ်ပဲပိဋကတော်မ
ကျင်းမှာဘူးဒါတောင်မှဘာသနာငွေတက်ကတော့ရှိတာပေါ့နော်ဘာသနာငွေတက်ကတော့ချင်းချင်းနေနဲ့ထားလိုက်တော့အဲ့တော့ကိလေသာရှိသေးတဲ့ပုဂ္ဂိုလ်မှန်သမျှအပြေဝညင်တဲ့ပုဂ္ဂိုလ်ညင်ဤဝတော့မဖြစ်နိုင်ဘူးအကြောင်းညင်ညွတ်တဲ့ချင်းညင်တဲ့မညင်ဤမယ်အကြောင်းမညင်ညွတ်တဲ့ချင်းမညင်တဲ့ဘူးမညင်ဤဘူးပေါ့အဲ့တော့ညင်တဲ့အကြောင်းလေးညင်ညွတ်အောင်ညင်ဤတဲ့အကြောင်းလေးညင်ညွတ်အ
ကိုနှုတ်စိတ်မှာကိလေသာငွေတဲ့အကုသို့အရေးအယံမရှိပဲငြိမ်သက်နေတဲ့ငြိမ်အင်းနေတဲ့ဆိုရင်တန်တာပုဂ္ဂိုလ်ပဲသူတော်ကောင်းပုဂ္ဂိုလ်ပဲကံတုံးမမှာကိလေသာမရှိဘူးဆိုတာကခုနကသူတော်နဲ့သူကောင်းဆိုတာလို့ဉာဏ်လည်းရှိအောင်မှာမေတ္တာကရုဏာလည်းရှိအောင်မှာပေါ့နော်ဝိဇ္ဇာလည်းရှိမှာစရဏလည်းရှိမှာနှစ်ခုလုံးပေါ့သူတော်ဆိုတာကဝိဇ္ဇာရှိဖို့ပြောတာသူကောင်းဆိုတာကစရဏရှိဖို့
Taka Santa Bugu Ve Santa Sare Bali Zaglonga Daya Tate Namati Bene Jamyan Yorava Santa Bugu Habalu Bugu Le Adanda Bugu Habalu Bugu Le Suragu Eri Kataye Appoint Tigaralika Damabra Malare Katawa Eri Kataye Appointma Tungjesi Jatavari
Belu buku hati anda kau dah le. Eri anda buku jangan lagi ada anda buku yang ichen tungje letoh mampu. Ada anda buku yang ichen le tungje jahatare. Eri tungje jangan lagi ada anda buku yang ichen cualame. Dasu ini. Tanda buku ada anda buku yang ichen kau yang apa ni cepat cepat amle. Cepat cepat amle. Ada pertama dong tanda buku yang ichen a. Pogba bodhi tu kadadi kara buku. Pogo ni lebih macam mana? Pogba bodhi tu kadadi kara buku. Udana kudala mula buku. Bahwida bahwana buku. Pali ni teteh bion ni lola nama sih panas sih jam bawa no. Sare makar ada lulu kahwin ni lagu jahat hara bali. Ada lulu nenek ni cet pun biru tu bawa bawa mabo. Aje cet pun le jahara. Pogba bodhi tu kadadi kara sura. Ingat aja kudu ye ho. Udana kudala mula kudu ye holar jin. Cakap sura cakap jangan holu jahara no. Tapi dia tidak berjaya hawaromeh. Pula bodhi itu kata si gara bogo. Siapa sih ni yang lecet ma? Si gara kudu kamu cipta bule bogo ha? Tanda bogo be. Si gara kudu sihir bogo ha? Payane niir bogo be. Kau kalau macam macam sih ni lecet ni jimat so nak kata macam sih ni lecet kau nak kau macam sih ni lecet sari. Siapa sih ni yang lecet ma? Si gara kudu juga bule bogo ko. Adi kara sura, adi sura lonong keke kara sura piura. Tama piu piu sente lonong keke piu hara kudo ko adi kara kudo lu khobari. Pali sabine nisa de bugu seno naishen pita po. Say ma nisa de bugu rinne bioma sen ka kama yitali piu lai adi kaya kudo po. Adi kaya seno javu ya mala. Turali javu ya re no, turali adi kaya re ve. Adi kaya ga mani ne uvidir e chenye adi kaya. Tengaya sana jauh dua babi, no? Di gara gani, di gaya gani mac tengaya sen-sen segala macam jauh lara babi. Ada tengaya guru di sini le buku ha, piane ni wibi me wini mahute buku we. Siang biar no piane ni le buku babi. Ya sah sah singa tak, mana terjinya ni terjin, beda dua babu cewa babi lelu. Tapi jadi ni no sura salam ini dalam biru cira bo. Jila dia kama, siapa sih yang lese ma? Tengahya guru piukere bukuri we, polaari. Piukere tangan ma bohu, tengahya guru le piukere dalo zamale, ini biji je nevi, nyani temya nevi, kucing tan nevi, ari lo bukuri we polaara. Saja mulu nasa sini nevi me nevi mahu guru piora. Nasa sini mai mau jutan awam pula, nevi ma bersih ni ni, tengahya guru si desu nasa sini nyane ma polaara we. Alasan pula nevi. Dekunai jua dengan dekunai jua biru kecuma, cijen jua dengan cijen jua biru kecuma. Ada tengahnya guru sura, taman guru mahu sura, taman guru kan besok bama jiwa awang cina awang tanya malaye, nampuah tanya di malaye cedan jajan jenama nalar si awang subiru. Besok bang kauju temulung kauju lagi kauju cina riku, mualian down dah biru biru guru ha, taman guru we, tuju gogo luaran biru jare. Guru mewe, guru mabjud lama mabjud itu dah sahaja orang lupa mahbono. Tapi melu besok mah, guru ribu na besok bama siwa rita mahwe he. Guru ribu halu sena nawari mah, sena ni mahwe he sebiro. Eri lu, lagi kau ni sana ribu, ni orang down dah biro. Biro guru ha, taman guru we, taman uli le tu ni jare guru mulu, taman guru we. Sehingga guru suraga besok mah jiwa boleh matau dahu, tamalu sana boleh mah ni orang bu. Bagudu kamu web view view, tahu ini dia kerja, tahu ini dia kerja, lulu bo, kerja seraga, payah sana kerja dia mau. Jadi tujuh ni tahu ini dia kerja dah sana, ini dia kerja dah dah bo, no. Ini dia kerja lulu, mana ini buat macam lulu, ini kami punya ni mana dah bersih oh hotu, tapi siri dia sana loyang orang ni mana bersih oh hotu bo. Ni di kamu ha, ni banyak terbang sebasi, tapi aku sehingga lumba bodoh. Tahu macam siapa sih lo? Eri lo ni bang gue, udi biru biru guru ha, atau niha guru gue. Tanya abadan ni bari, macam ni dia sumpah ni bari, tiari naabu jahara gue, be macam garap ni bani rumah tu biru ni bang yang bari, be nakaba be malabu, be pogo garap ni, tu bilik dalam tu biru, kan kelih cerong ada bilik dalam tu biru, be nakaba be malabu, ku jahana ini cedah biru, macam jauh jauh lah. Tapi lo tu bilik dalam tu dek kamu. Mangli zaman tu dek kaum punya ni banyak orang mahu puno, sahaja tu tu dia buat apa orang.
ပထမဆုံးစပြီးတော့အထင်ကရအထင်ကရဆိုတဲ့မော်လေးထင်းထင်းရှားရှားမှတ်မှတ်ရရပြုခဲ့တဲ့ကုသိုလ်လေးကိုသာပြောတာတတိလေးတလုံးပန်းလေးတစ်ဝန်းပြုအဲ့ဒီကနေစပြီးတော့ဒါနကြက်ကလေးပါသွားပြီးတော့နောက်လည်းပဲထပ်ခါလူထပ်ခါလူထပ်ခါထပ်ခါလူတိလာတွေလည်းဆောက်ပြီးသမထဘုရားဗဒနာဘာဝနာတွေလည်းပွားများဒါနတိလာဘာဝနာကုသိုလ်တွေဘောဘောင်းများစွာပြုလို့အားထုတ်ပြီးတော့မှနောက်ဆုံးရဟန္တာဖြစ်ကြတာနော် တတိလေးတချို့ကလည်းအဲ့ဒီဝိထုလေးတွေကြံမြင့်လေးဖတ်ပြီးတော့တတိလေးတလုံးလူယုံပန်းလေးတဝန်းလူယုံနဲ့နေမှရောက်တာပဲကင်ငါတတိတလုံးမကောက်ဘူးပန်းတဝန်းမကောက်ဘူးလူပြီးပြီးတော်ပြီးဆိုပြီးတော့ဘာကုလူမှမလုပ်တော့တဲ့လူတွေလည်းမရှိဘူးလားဒါသဘောမပေါက်တော့နော်တတိတလုံးပန်းတဝန်းလူယုံလေးနဲ့မဟုတ်ဘူးဒါပထမဆုံးစတူခဲ့တာကိုသာပြောတာဒီဘဝအနေနဲ့ဆိုလည်းကိုယ့်ဘဝလေးတွေကိုပြန်ကြည့်လိုက်ပေ
ဒီမှာလည်းလူကြီးတရားဝတ်ဆိုတော့မပြောတော့ဘူးเนาะဒါနာလို့ပြောလိုက်တာနဲ့ကိုယ်ငယ်ငယ်တုန်းကစလူကြီးတဲ့ဟာလေးကပေါ်လာတာပဲဒီတဲ့ဆိုတာတွေလည်းရှိခြင်းရှိမှာပေါ့ဒါပေမဲ့စိတ်ထဲမှာအထင်ကြီးရင်းဖြစ်နေတာထင်းထင်းရှားရှားလေးဖြစ်နေတာအဲ့လိုဒါနာမျိုးလေးတွေပြောတာပါတတိတလုံးပန်းတဝင်းဆိုတာအဲ့တော့အထင်ကြီးကကုသိုလ်ဆိုလို့သိမ်းမောင်းရထောင်ချီပြီးတော့ငွေကြေးကြောင့်အများကြီး ခံပြီးတော့လူရဲ့အလူမျိုးကိုမှအထင်ကြီးကကုသိုလ်ကိုခေါ်တာမဟုတ်ဘူးကိုယ်စွမ်းနိုင်တဲ့လောက်ဆွမ်းလေးတဲ့ဇွန်းလေးအောင်မှလူနိဗ္ဗာန်တရားဟောတူနိဗ္ဗာန်ရဲ့ထောက်ပံ့ဖြစ်ပါစေဆိုရင်အဲ့ဒီဇွန်းတဲ့ဇွန်းထုတ်လိုက်တဲ့အလူဟာလေအထင်ကြီးကကုသိုလ်ဖြစ်သွားတာပါပဲအဲ့ဒီလိုနိဗ္ဗာန်ရဲ့ထောက်ပံ့ဖြစ်ပါစေဆိုတဲ့ဥတီကျချပြီးတော့လူခဲ့တဲ့ကုသိုလ်ကောင
အဲ့ဒါရှေးဖျားရှင်တွေရဲ့လက်ထက်မှာနိဗ္ဗာန်ကိုဥတည်ပြီးတော့ပြုတဲ့ကုသိုလ်တွေရှိခဲ့သလားမရှိခဲ့ဘူးလားဆိုတာကတော့ဥပ္ပေနိဝါဒဝိညာဉ်နဲ့မရတော့မသိနိုင်တော့ဘူးပေါ့အဲ့ဒါဒီဘဝအနေနဲ့ပဲကြည့်လိုက်ပုဗ္ဗဗုဒ္ဓတို့ရှေးဖျားဆိုတဲ့နေရာမှာဖျားဆိုတာလက္ခဏာပြုတ်ထားလိုက်တော့မပြုတ်လည်းရတာပေါ့လေဥစဉ်တို့ကတော့မှမြတ်စွာဘုရားမနေ့ကဖျားဆိုလို့ရှိရင်
ောင်းတဲ့ကလုံးဆွဲလိုက်ရှိဖျားပေါ့ဟောင်းနာကလည်းမကောင်းပါဘူးနော်အဲ့ဒါရှိဖျားလေးရှိဖျားလေးတကူကြည့်တဲ့ဆိုပြီးတော့ကိုယ်ခွဲချသလိုမျိုးပေါ့လွန်ခဲ့တဲ့ရက်တွေလွန်ခဲ့တဲ့လတွေလွန်ခဲ့တဲ့နှစ်တွေဆိုတော့လေဒီနေ့နေနဲ့ကြည့်မယ်ဆိုရင်ရှိပဲပေါ့အဲ့ဒီရှိနေ့တွေရှိလတွေရှိနှစ်တွေတုန်းကရှိအသက်အရွယ်အပိုင်းခြားတွေတုန်းကနိဗ္ဗာန်ကိုဥတီတဲ့ကုသိုလ်ကောင်းမှုပြုခဲ့ဘူးတဲ့ဆိုရင်ဖျားနဲ့နေတဲ့ပုဂ္ဂိုလ်ဖြစ်သွားပြီပေါ့အရင်နေ့တွေကနိဗ္ဗာန်ကိုဥတီတဲ့ကုသိုလ်တွေမပြုခဲ့ဘူးလားပြုခဲ့ဘူးတယ်အခုတရားဆိုတာကနမူနာကောင်းစဉ်လေးတစ်ခုသိလိုက်တဲ့ဆိုရင်ကိုယ့်ဘဝကိုမိမောင်းထုတ်ပြီးပြန်ကြည့်ရမှာငါရောဘယ်လိုလဲငါဘယ်လိုလဲဆိုတာပြန်ကြည့်ရမှာနော်အခုနိဗ္ဗာန်ကိုဥတီတဲ့အထင်ကြီးကုသိုလ်မျိုးရှိရင်ဖျားနဲ့နေတယ်လို့ဆိုတဲ့တည်းငါနိဗ္ဗာန်ကိုဥတီတဲ့ကုသိုလ်များရှိရဲ့လားပြန်ဆက်လိုက်ရတယ်မရှိသေးဘူးဆိုရင်ခုချက်ချင်းထလို့ရုံပဲပေါ့အခုတရားဟောတယ်တရားနာတယ်ဆိုတာလည်းကုသိုလ်ပဲလေလူတွေထင်ကြတာကပစ္စည်းဝတ္ထုထူလိုက်မှဒါနကုသိုလ်လို့အာရပါယစိတ်ထဲမှာထင်တာအခုတရားဟောတယ်ဆိုလည်းဒါနကုသိုလ်ပဲတရားနာတယ်ဆိုတာဘာကုသိုလ်လဲဓမ္မတော်နာဆိုတာဒါနသီလဘာဝနာတွေဘယ်ထဲထည့်မလို့ဘာဝနာတွေထည့်ရမှာဓမ္မတော်နာတရားနာတဲ့ကုသိုလ်ဆိုတာဘာဝနာကုသိုလ်ပဲတရားတော်လေးတွေဆင်ញင်းနေတယ်။ဟောတဲ့သကလုံးလေးရဲ့နောက်ကိုညံလေးကလိုက်ပြီးတော့တတိလေးကလိုက်ပြီးတော့နှလုံးသွင်းနေတယ်ဆင်ញင်းနေတယ်။တရားနာနေတဲ့ခိုက်တမှာဘာဝနာဆိုတာနောက်ပိုင်းအင်္ဂါတစ်ချက်မှလည်းပါမှာပါ။အခုကလေးကကြွပြောမှဆိုရင်ဘာဝနာဆိုတာပွားတယ်ပွားတယ်လို့ခေါ်တာ။ဘာပွားတာလဲဆိုရင်ဓာတ်ကောင်းဓာတ်မြတ်လေးတွေပွားတာကိုပဲဘာဝနာလို့ခေါ်တာလေ။အဲ့တော့ခုတရားနာနေတဲ့ခိုက်မှာသရဓာတ်ကလေးတွေလည်းမပွားဘူးလား။ပွားတယ်။ဝိရိယဓာတ်လေးတွေလည်းပွားတယ်။တတိဓာတ်လေးတွေလည်းပွားတယ်တမာတိတက်လေးတွေလည်းပွားတယ်ပညာတက်လေးတွေလည်းပွားတယ်သရဝတိရဲ့တတိတမာတိပညာအဓိကပေါ့လေဉာဏ်နဲ့သူတော်ကောင်းတက်တိပီတိတို့ပတ္တရီတို့အများကြီးလည်းရှိပါတယ်အဲ့တော့သရဝတိရဲ့တတိတမာတိပညာလို့ခေါ်တဲ့သူတော်ကောင်းတက်တိသူတော်ကောင်းဓာတ်ကောင်းဓာတ်မြတ်တွေပွားများအောင်လုပ်နေတာကိုပဲဘာဝနာလို့ခေါ်တာခုတရားနာနေတဲ့အချိန်မှာအဲ့ဒီဓာတ်ကောင်းဓာတ်မြတ်တွေတူပါတဲ့အတွက်တရားနာတဲ့ကုသိုလ်ဟာလည်းဘာဝနာကုသိုလ်ပဲပေါ့ဒီကနေ့တရားဟောရတဲ့ကုသိုလ်ဒီနေ့တရားနာရတဲ့ကုသိုလ်ဟာနိဗ္ဗာန်ရဲ့အထောက်ပံ့ဖြစ်ပါစေလို့စိတ်ညွှန်လိုက်တဲ့ဆိုရင်ကိုပဲအထင်ကြီးကုသိုလ်ရှိသွားပြီအခုပြောနေတဲ့မှာကိုပဲမညွှန်လိုက်ကြဘူးလားတကယ်ရောညွှန်ရလား
अरे भागू रोबे बीबी नहीं बन सकता लोजनला भलोले भामा मिसिलो ले बिन जाई भान्या भामा को संजाम निन्ने बिन्याशी दुरोगाऊ निगा भयासा सीधे बिन्याशी दुरोगाऊ निहा नहीं बना गाऊं तुम छाना भे नहीं बना लोएलो से मने थना सरा मशीबुलो होठारे कुगोरांये भवामा चोंडु यारे खाना ये दुखा भवा ये दुखारी ने नहीं शेम बिरोले ती दुखा म्यू मिसिले निहा नहीं बना मेलो तो होबाउ दे सोये नहीं बना मामू मख्या बाबू भामा मदी ले भे नहीं बना मिये जोंगु भे उदी बिरो बिरे गुरु हा गाऊं जोंगु तो होबाउ दे सोये गुआ भे भालो भे लोलो गाऊं जोंगु याला गु भे लोजे ने सोये या सब जगह नहीं बना उदी बालो होरा रो गुआ नहीं बना उदी थलाई को ना तो फीवी तो फीवी ने नहीं बना नहीं बना सुरा बलूले नहीं बना सुरा लोजे से या गाऊं माला सुरा फीवी जे तो होबाउ ला ली में लम्बा फिर बलूए को ना ढाकना गना ले ढाना ने बदल लो जो भी दावा अरे चंगे गुरु इसीरे बगुआ भयाने नीरे बगु लुबे मालाई बो चंगे गुरु सरले पारमी गुरु वावे चंगे गुरु सरने पारमी गुरु सरने दुरुवे नो पारमी गुरु पारमी ये ते बड़ी तो शेम ब्यारा हु चेंगुंगे बिरो अरे पारमी छे नीये भयाने नी में लुट लुट जोआ माबो खली दिया बट ने सांबु ने सुमसो लुट टाइम सोआ मानो के दखाउ सु दोंगा ती दखु रो टाइम लाइन में बोलु दोंगा सु जी पारमी छे ये भयाने नी में दोंगा सु लाइ ทีนี้มาเตยเสยขอจังสึกชาพี่รอเปล่ามั้ยส่วนเนาะอายีปอตะชั่วแล้วไปดีกว่าดีขนาดเนี่ยจนนั้นวินเนี่ยส่วนบารมีพี่เนี่ยไม่รู้ดิโลแล้วไม่เจอจักหูล่ะเจอจักครับบารมีพี่เนี่ยรู้ล่ะไม่รู้ล่ะคุณน่ะบารมีพี่มาพญาเนี่ยนี้มั้ยส่วนรู้ได้เจอดาบ่เนาะเออบารมีพี่โหรู้ได้ไม่รู้สรอกก็มาพี่ไม่ใช่บารมีส่วนในข้องเนี่ยท่องมาตะบูยีทาพี่ได้ไอ้นี่มาไปผัดต่อ နောက်ထပ်မဲ့ပါဦးတဲ့မှာတော့ပါပါလိမ့်မယ်အဲဆောင်ပါလीเนาะအဲ့ဒါနောက်ဒုတိယမြောက်အင်္ဂါရက်ကဥဒ္ဒနာကုသလမူလပုဂ္ဂိုလ်ပုဂ္ဂိုလ်နဲ့ပြောတော့ဥဒ္ဒနာကုသလမူလပုဂ္ဂိုလ်ပေါ့ကုသိုလ်ရည်တောင်းကြီးအာကောင်းတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာတန်တာပုဂ္ဂိုလ်ပဲဖရာနဲ့နီးတဲ့ပုဂ္ဂိုလ်ပဲကုသိုလ်ရည်တောင်းမျိုးဆိုတာကဘာတွေတော့ဒါနသီလဘာ
कुदो जी राम ये ली के ने ने ली ऐसा फोबे में जी राम ये सर हे टू बो कुदो जी राम ये दो मार सर कुदो हे दो मार ली के ऐसा फोला है ना जो नहीं ना वे ना कुदो जी राम ये दो मार सर कुदो हे दो मार कु हे सर हे टू बेस ये सर नहीं जो नहीं रहा ना उधर हे टू बेस ये बोली मत लेने हे टू बेस ये बीने का दो मो हे टू बेस ये वैसे ना तलों हो आप या तलों हो लो यार है ना हेतु बेसि सुर काउंसिलिंग तलू हलो मकू हेतु सुरा अच्छा हेतु को हे लो रि रूपा को जो लु बता जान लु पाली दहरा रो हरा पो नो हे सुर हे लु हम कौद्रो थे नहीं नो हे हे नीर अरे हे सुरा हेतु हेतु सुरा अच्छा अच्छा उगो मा भी जी दाउे हेतु अजा सुरा का कुदो फिचे अच्छा अगुदो फिचे अच्छा नमुशीरा पो अरिमा कुदो फिचें जाऊ जा रो कुदो हे कुदो जीदाउमे अगुदो फिचें जाऊ जा रो अगुदो हे अगुदो जीदाउमे अगुदो जीदाउमे का लोभा जोदा मोहा अगुदो जीदाउमे का कुदो जीदाउमे का आलोभा आजोदा आमोहा तो आलोभा आजोदा आमोहा लो खोरे रखांगाउं तोम्यो को कुदो जीदाउमे लो खोरा अरि कुदो जीदाउमे तोम्यो लोर गुजर नौ दौम्यू सिरे बगो हा फयाने निरे बगो वे आलोबा आदोदा आ मोह तीबीदा मला तीबीदा सर से लोबा सर लुजे ना लुभा जाए आलोबा सर आ सर नुरु नु ने तीबे तीर मूजे ना बो कुटिया ना बेदम जागा तेने तेने सीवाड़ी में चाहूला लुजे दिने सारा ला मलुजे ने सिंह ने सारा ला आलोभा मलुजे मुसलो सिंह
सीवा मचा तो मैं ยะหนาရှင်น่ะจี้ดิซ้องกันถั่วๆเลยซ้องมาลุจิมุล่ะลุจิน่ะบ่ซ้องลุจิเลยซ้องกันถั่วตาแต่แม้โลภะเนี่ยลุจิน่ะห่อยล่ะดิซ้องบ่มาตายันเนี่ยแต่ตะแม้แต่สิเนี่ยลุจิน่ะหมอบุขันธ์5มาซ้องบ่ผิดลุขันธ์5นี้ไม่จู้ไม่ผิดลุโหแห่อูยิแห่วนอยู่อีฉองนี่ได้คาจะซีดิบาดิไม่แท้พี่รอโหแห่ซะซะจี้ได้มาล่ะเอริลุမျိုးป่ะแห่อูยิแห่ซะจี้ได้ตะบอမျိုးเนี่ยตะนี้เปียเนาะอนาคตซี้แท้ไปได้ตะบอမျိုး อนาซีเท่ได้ตะบอมิวเนี่ยจุยดามาซ้าลุษิญขณะลองพี่รออัตถะซ้องๆต่อมาซูลุไม่จุยไม่ผิดลุจุยยาอะไรยะหันน่ะชินน่ะจีเนี่ยซ้องกันแท้ๆซึ่งซ้อนลุษิญเนี่ยตายาได้ใส่เนี่ยลุษิญน่ะล่ะไม่ไม่ใช่ไม่ผิดลุษิญน่ะล่ะไม่ใช่ไม่ผิดลุษิญน่ะอะกูเตียนน่ะไปได้แม้ก็40ซีว้าชานี่จ๋าล่ะก็ลุตายาจินลุชานี่ล่ะล่ะไม่ใช่ไม่ผิดลุชานี่ล่ะล่ะ ဒါပေမဲ့ตายရတော့ဘူးပေါ့အဲ့တော့ตายရခြင်းနဲ့စိတ်ခံစားခြင်းနဲ့စိတ်ตายရနှစ်သက်တတ်မဲ့တဲ့စိတ်လောဘနဲ့ရှာရင်တော့ตายရနှစ်သက်တတ်မဲ့တဲ့စိတ်နဲ့ရှာရင်တော့လောဘပေါ့မရှိမဖြစ်လို့ရှာတာဆိုရင်တော့အာလောဘဒီခန္ဓာကြီးမရှိလို့ဒီခန္ဓာကြီးရှိနေတော့လဲသာဝနေကြမှာရေးဖြည်းဖြည်းမပြည့်ဝနေလို့ရပါမလားမရပါဘူးအဲ့တော့ မရှာမဖြစ်လို့ဒီခန္ဓာကြီးကျွေးဖို့အတွက်မရှာမဖြစ်လို့ရှာရတယ်။မိဘတွေရှိတော့မိဘကျေးဇူးဆက်ဖို့အတွက်ရှာရတယ်။ဒါတွေတမီတွေရှိတော့သာသမီကိုပြုစုထောက်ပံ့ဖို့ရှာရတယ်။စင်ရဲ့နောင်မတွေပုဂ္ဂိုလ်တွေအတွက်ကျိုးဆောင်ဖို့ပရဟိတအလုပ်တွေလုပ်ဖို့အတွက်ရှာရတယ်။တန်ရလွတ်မြောက်ရလွတ်မြောက်ကြောင်းအလုပ်ကိုလုပ်နေတဲ့ကိုယ့်ရဲ့တန်ရလွတ်မြောက်ရလွတ်မြောက်ကြောင်းကိုလည်းနီးလန
လူကျင်လို့ရှာတာဆိုရင်လောဘပါလောဘမရှာမရှိလို့ရှာတာဆိုရင်အာလောဘဒါလောအာလောဘအာထသောအာမောဟကတော့အသေးစိတ်ကိုရှာပြီးတော့ရှင်းပြနိုင်မယ်ဆိုရင်အစီလျားထိပ်ကြောက်တဲ့ကိုတရားတစ်ပုဒ်ဖြစ်မှာပေါ့နော်အဲ့ဒါဒီနေ့အကျဉ်းချင်းလေးပဲမှတ်ပေါ့လေခုနဟာလေးလည်းတစ်ချက်မှတ်ခဲ့ပေါ့နော်စီပါရှာတဲ့နေရာမှာလောဘအာလောဘဆိုတဲ့စကလုံးလေးခဏဖဲထားပြီးတော့တခြားနားလည်လို့တဲ့စကလုံးနဲ့ဖလှယ်ပြီးတော့ပြောရမယ်ဆိုရင်တရားနဲ့ရှာတာရေတဏှာနဲ့ရှာတာရေလို့နှစ်မျိုးရှိတာပေါ့ကာမဂုဏ်ချမ်းသာတွေခံစားဖို့ဆိုတဲ့ရွေချင်းနဲ့ရှာတယ်ဆိုရင်တဏှာနဲ့ရှာတာတဏှာနဲ့လောဘတရားကတော့အတူတူပါပဲနော်ကာယံလေးကြံအောင်တရားရေတဏှာရေအဲ့တော့ခံစားဖို့အတွက်မဟုတ်ဘဲနဲ့ခန္ဓာကိုယ်မကြည့်မဖြစ်လို့ရှာတာကတော့အချိန်ဆုံးပေါ့လေထည့်ပြောကြတာမလို့တော့ပါဘူးအဲ့တော့မိဘတွေပြုစုလှုပ်ကြွေးဖို့ဆရာသမားတွေပြည့်စုံဆက်ဖို့သာသနာတော်ကိုချီးမြှောက်ပူဇော်ဖို့အများကျုပ်ကလုပ်ငန်းတွေလုပ်ဖို့ကုသိုလ်ပါရမီတွေဖြည့်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ရှာတယ်ဆိုရင်တရားနဲ့ရှာတာဒီနေ့လိုကြီးကျယ်ခမ်းနားတဲ့တရားပွဲမျိုးကြီးကျင်းပဖို့ပတ်သက်မရှိဘဲနဲ့လုပ်ဖြစ်ပါမလားမဖြစ်ဘူးအဲ့တော့တရားပွဲကြီးတွေကျင်းပနိုင်ဖို့ရှာတယ်ဆိုရင်တရားနဲ့ရှာတာလားတရားနဲ့ရှာတာလားတရားနဲ့ရှာတာတရားနဲ့ရှာတာဆိုရင်တော့အလောဘလို့ခေါ်တဲ့ကုသိုလ်ရည်တော်မြင်အားကောင်းသွားတာပေါ့အဲ့ဒီလိုမြတ်စွာဘုရားရှင်ရဲ့တရားတွေကလေတရားသဘောတကယ်သိလို့ရှိရင်စီဝါရှာတာကူကပြောစရာကြီးနော်တချို့ကဗုဒ္ဓဘာသာဟာလောကီကြီးပွားရေးကိုနှောက်ရှက်ဖြစ်တယ်ပါလေနဲ့ပြောကြတယ်ဘယ်ဖြစ်ပါမလဲခုလိုအာလောဘရဲ့သဘောတကယ်သိလို့ရှိရင်စီဝါလည်းမရှာဖြစ်ဘူးလားရှာဖြစ်တယ်သက်သာမရှာဘူးလို့မြတ်စွာဘုရားမဟောထားဘူးစီဝါတဲ့ကြောင့်တရားတွေတောင်မှထင်ရှားဟောထားသေးတာပဲအဲ့တော့အာလောဘအာဒေါသအာမောဟမြန်မာလူဒီနေ့အနေနဲ့မှတ်မယ်ဆိုရင်တော့ကိုတော့ကလည်းတခြားနည်းတွေနဲ့အိမ့်ပဲဒီမြမလိုဆရာစကလုံးတွေနဲ့ပြောခဲ့ဦးတယ်ဒီနေ့ပြောမယ်ဆိုရင်တော့ဆွန့်လွတ်တဲ့ဓာတ်ခံခွန့်လွတ်တဲ့ဓာတ်ခံတွန်းလွတ်တဲ့ဓာတ်ခံလွတ်သုံးလွတ်ဓာတ်ခံပေါ့နော်အဲ့ဒါကိုပဲကုသိုလ်ရည်တောင်းမြင့်သုံးပါလို့ခေါ်တာအာလောဘဆိုတာကမလိုချင်တာလို့ပြောလိုက်လို့ရှိရင်မလိုချင်မှုဆိုတဲ့စကလုံးရဲ့အိမ့်ပဲဒီအများကြီးရှိမလိုချင်တိုင်းလည်းအာလောဘမဟုတ်ဘူးနော်ကိုမုံတဲ့လူတယောက်ကကို့မုံလိုက်ပြီးမလိုချင်ပါဘူးစားချင်ပါဘူးတကယ်မပြောဘူးလားအဲ့ဒါကြတော့အာလောဘလားဒေါသလားဒေါသကိုမုံနေတဲ့ပုဂ္ဂိုလ်လာကြည့်တော့ရန်စားတဲ့တောင်ထင်ပြီးတော့မျက်စောင်းတောင်ထိုးကြည့်ရင်ကြည့်အောင်ပါစကားမှမှန်တဲ့တောင်ပြန်ပြောချင်းပြောအောင်ပါနော်အဲ့တော့မလိုချင်တိုင်းလေအာလောဘတော့မဟုတ်ဘူးမလိုချင်ဘူးဆိုတဲ့မြန်မာစကားလုံးရဲ့အဓိပ္ပာယ်သူ့နေရာနဲ့ပြအများကြီးရှိတယ်နော်လူရင်းကတော့မလိုချင်ဘူးဆိုတဲ့ဓာတ်ကိုစွန့်လွတ်ခြင်းနဲ့ဓာတ်ခံလေးစွန့်လွတ်ရဲတဲ့ဓာတ်ခံလေးကိုအာလောဘလို့ခေါ်တာ
မရသေးတဲ့ဟာကိုလည်းပဲမရသိမှုလို့ထင်ရင်ရဖို့မလိုအပ်ဘူးလို့ထင်ရင်စွန့်လွှတ်ရရတယ်ဒါအလိုပါပဲရပြီးသားကိုလည်းပဲစွန့်လွှတ်ဖို့အချိန်ကြီးကြုံလာလို့ရှိရင်ရရဲဘုံကိုစွန့်လွှတ်ရရတယ်မရသေးတာကိုလည်းအချိန်ကြီးဘုံမူတည်ပြီးတော့စွန့်လွှတ်ရရတယ်ရပြီးသားကိုလည်းအချိန်ကြီးဘုံမူတည်ပြီးတော့စွန့်လွှတ်ရရတယ်အဲ့လိုပြောလို့အလိုပါသမားကရပြီးသားကိုအကုန်လုံးလွှတ်ပြမယ်လို့ထူထူတာမ
ဖြစ်နေရမှာအဲ့ဒါကိုအာလောဘဓာတ်လို့ခေါ်တာချက်ထည့်ပြီးတော့သဘောပေါက်ပေါ့နော်ခွင့်လွတ်တဲ့ဓာတ်ခံဆိုတာအာဒေါသဒေါသကြီးတဲ့ပုဂ္ဂိုလ်ကြတော့အတိမွှားလိုက်တောင်မှခွင့်မလွတ်နိုင်ဘူးအာဒေါသဓာတ်ခံအာကောင်းတဲ့ပုဂ္ဂိုလ်ကြတော့ကိုယ်ကိုကြီးကြီးမားမားတိပါစွာကလာရင်တောင်မှခွင့်လွတ်နိုင်နေအမောဟဆိုတာကဘာလွတ်တာလဲတော့အခုပဲပြောခဲ့တယ်လေတွန်းလွတ်တာ တွန်းလွတ်တဲ့ဆရာကဘာတွေတွန်းလွတ်တဲ့ဆိုတော့မကောင်းတဲ့ဓာတ်တွေကိုတွန်းလွတ်တာပေါ့လောဘတွေကိုလည်းတွန်းလွတ်တယ်ဒေါသတွေလည်းတွန်းလွတ်တယ်မောဟတွေလည်းတွန်းလွတ်တယ်မာနတွေလည်းတွန်းလွတ်တယ်အိတ်တာမစ္စရိယတွေလည်းတွန်းလွတ်တယ်အဓိကအဖြစ်တော့မောဟကိုတွန်းလွတ်တာမသိမှန်မဲမှုတွေကိုတွန်းလွတ်တာဒိဋ္ဌိလို့ခေါ်တဲ့အယူမှားမှုကိုယ်ထင်နေတယ်လို့ထင်မှုကိုယ်အထင်ကိုပဲအဟုတ်လို့
ကိုယ်တိထားတဲ့အမှားယူနေတန်တရားကြီးကျင်းပြပြီးတော့အမှန်ကိုသိသွားတဲ့အမှန်ကိုလက်ခံသွားတဲ့ဆိုရင်အမှားသိတွေကိုတွန်းထုတ်လိုက်တာပဲအဲဒီလိုအမှားသိတွေကိုတွန်းထုတ်တာကိုပဲအာမောဟဇက်ခံလို့ခေါ်တာဒါနာပြီးတော့သိတဲ့အသိနဲ့အမှားသိကိုတွန်းထုတ်တာပေါ့ ဒီနေ့ချင်းကအလျော်စွာသူညာနဲ့သူဆင်းရဲနှလုံးသွင်းပြီးတော့သိတာမြတ်ပညာသိတာမြတ်ဉာဏ်နဲ့လည်းပဲအတွေးမှအကြံမာတွေကိုအတိမာတွေကိုတွန်းလှော်ရတယ်ဘာဝနာမြတ်ရှိမှတ်ပွားများမှုနဲ့လည်းပဲအတိမာတွေကိုတွန်းလှော်ရတယ်အဲ့လိုအတိမာအတွေးမှာအထင်မှာအယူမာတွေကိုတွန်းလှော်တာကိုအာမောဟဇက်ခံအဲ့ဒီဇက်ခံတို့ကအားကောင်းလို့ရှိရင်ဘုရားနဲ့နီးပြီပေါ့ဒါကြောင့်ဇွေလိုက်ပါဇက်ခံကောင်းရင် ဖျားနဲ့နီးမယ်ဖျားနဲ့နီးမယ်ဒါခါကောင်းရင်ဖျားနဲ့နီးမယ်ဒါခါကောင်းရင်ဖျားနဲ့နီးမယ်ဒါခါကောင်းရင်ဖျားနဲ့နီးမယ်တတိယတစ်ချက်ကဘာဝိဇ္ဇဘာဝနာပုဂ္ဂိုလ်ဘာဝနာပွားများနေတဲ့ပုဂ္ဂိုလ်ဘာဝနာပွားများနေတဲ့ပုဂ္ဂိုလ်ဟာလေဖျားနဲ့နီးတဲ့ပုဂ္ဂိုလ်ပဲခုနပြောခဲ့ပြီးဘာဝနာဆိုတာဘာလုပ်တာတဲ့တော့ ပွားတာဓာရီပွားတာတော့ဓာကောင်းတွေကိုပွားတာပါဓာကောင်းတမျက်တွေပွားတာကိုဘာဝနာလို့ခေါ်တယ်ဓာကောင်းတမျက်တွေတိုးပွားလာအောင်လုပ်တာကိုပဲဘာဝနာလို့ခေါ်ပါတယ်သမထပွားလို့ရှိရင်ကောင်းဆောင်အနေနဲ့သမာဓိလို့ခေါ်တဲ့ဓာကောင်းတမျက်တွေပွားလာတာပေါ့သမာဓိနဲ့မကောက်ဘူးတတိတို့ဝရိယတို့လည်းပါတာပဲနော်ဝိပဿနာဘာဝနာကိုပွားလို့ရှိရင်ကောင်းဆောင်အနေနဲ့ ပညာဆိုတဲ့ဓာတ်ကောင်းတဲ့မြတ်တွေတိုးဝလာတယ်တတိတို့သမာဓိတို့ဝိရိယတို့လည်းတွဲပြီးတော့ပါတာပါပဲအဲ့ဒီလိုဓာတ်ကောင်းတဲ့မြတ်တွေတိုးဝအောင်လုပ်နေတဲ့ပုဂ္ဂိုလ်ဟာဖျားနဲ့နီးတဲ့ပုဂ္ဂိုလ်ပဲဒါကတော့အထူးလည်းချဲ့နေကြမလို့ဘောနော်ချဲ့မယ်ဆိုတဲ့တရားဆိုတာကတော့သူ့နေနေသူချဲ့လေရတာပေါ့အဲ့တော့ဘာဝနာပွားများတဲ့ပုဂ္ဂိုလ်ဟာဖျားနဲ့နီးတယ်ဆိုတော့သမထဘာဝ
ဟောပြောဘူးလေဆိုတော့ဟောစရာမလိုတော့ဘူးเนาะချိန်ကလည်းပြီးတော့မှာကိုအဲ့တော့တမထဘာဝနာနေနဲ့အောက်ထစ်ဆုံးဗုဒ္ဓနုစတိမေတ္တာဒီနှစ်ခုတော့အနည်းဆုံးပေါင်းများတဲ့နေဘယ်ချိန်မှာပေါင်းမှာလဲဆိုရင်အချိန်မရွေနေရာမရွေပေါ်များရမယ်ဖျားရှိမှထိုင်မှဂုံတော်ပွားမှာမဟုတ်ဘူးနော်တွိုင်းရင်လာရင်နေရင်ထိုင်ရင်လုံရင်ကရင်တွိုင်းရင်တောင်းရင်နဲ့လည်းပဲဂုံတော်ပွားလို့ရတယ်ဒါဒီနေရာမှာဂုံတော်ပွားနေကြောင်ဟောထားတဲ့တရားတွေလည်းရှိတယ်မဟုတ်လားရှိပါတယ်ကဲအဲ့ဒီမှာဖတ်ပေါ့နော်အဲ့တော့ဒီစီပေါင်းခါတဲ့ညတို့ဘာလို့မှလဲဟောခဲ့ပြီးသားပါဒီအချိန်ကဘုရားနဲ့တတိမေတ္တာကြီးကနော်ရည်ထိုးတဲ့အချိန်မှာဆိုလေရည်နဲ့ခန္ဓာကိုယ်နဲ့ထိတယ်ဂုံတော်လေးပွားလေရတယ်မေတ္တာပို့လေရတယ်ရည်ရဲ့အိမ်မက်မှုလေးအာယုံပြုပြီးတော့ကိလေသာအပုခသိအင်းကြီးတော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်စိတ်ဆက်မှာကိလေသာအပုတွေလုံးဝမရှိတော့ဘူးသတိရခြင်းကိလေသာကင်းတဲ့အရဟံဂုံတော်လေးရည်ချွင်းပွားလို့ကြားတာပဲ
อีเกตุตัตตวะอาลุงอีฉัญญะวาสิตัตตวะอาลุงอีเกตุอีวาสิเมตตาบ่ลุละไม่เอาล่ะไม่เอาครับยาเรแต่แม้อุเซนน่ะคุยะบ่ายจองมามาสิยะสร้างอีแลဖြစ်တယ်จองมามาก็อคุยะกุเนี่ยติชาสิยังกุมาโกจองมาติ่มันนี่เนี่ยหนีลุยะเรตองมามาจะเราชုံเนี่ยชုံทาอ่ะเนาะเออเยชูတော့ตะคาตะชูนี่นี่มันน่ะบ่ายชูดอมชูနိုင်หูชูတော့เลยเยกะอี้สิทธิ์นี่ล่ะ เออคราวนี้เมตตาปุญญาจารย์ก็รออีเกตุตัตตวะอารมณ์อีชัญญาวาสิปฐมาจะจะปวามีเนี่ยนอกมาดีรู้อีรู้တော့မဖြစ်သေးဘူးအကုန်လုံးနှာစည်းကုန်မယ်ဟဲ့လားနှာစည်းကုန်ရင်ခက်လိမ့်မယ်ဆိုတော့อีเกตุတော့မထဲတော့ဘူးဟဲ့လားတัตตวะอารมณ์อีชัญญาวาสิဒီလိုလေးပဲထားလိုက်ရတယ်เนาะကိုယ်လည်းပဲနေရာတကာဝေးဝေးခံစားတတ်နေတော့ခက်တာပေါ့เนาะအဲ့တော့อีเกตุဆိုတာကဒီကြီးအေးတယ်လို့ကိုအေးဆက်ပြီးတော့ဒီလိုတောင်းလင
ကျွန်တော်ကြီးပြောတော့ငြိမ့်နာရဲ့ငြိမ့်နာရဲ့အဲ့ဒီလိုမေတ္တာပွားတာပေါ့အဲ့ဒီလိုအဖြစ်ပေါ်လေးခုနကဘုရားနှုတ်တည်နေလေတသက်လုံးနေလို့ရတာပဲမေတ္တာဘာဝနာနဲ့လေတသက်လုံးနေလို့ရတယ်မြတ်စွာဘုရားရှင်ရဲ့သာသနာတော်မြတ်စွာဘုရားရှင်ရဲ့အဆုံးအမရိနဲ့ကြုံတွေ့နေတဲ့အခိုက်မှာပွားစရာဘာဝနာတွေအကုန်ကုန်မကုန်နိုင်ဘူးနိဗ္ဗာန်ကိုမြန်မြန်မရောက်ချင်တဲ့စိတ်ဓာတ်မရှိ
ကိုယ်မူရဖြစ်တိုင်းဖြစ်တိုင်းစိတ်မူရဖြစ်တိုင်းဖြစ်တိုင်းဖြစ်နေတဲ့သဘောကိုဖြစ်တဲ့တိုင်းဒီပထမအဆင့်ပြီးတော့ဖြစ်တဲ့တိုင်းဒီပထမအဆင့်ဖြစ်တဲ့တိုင်းဖြစ်နေတဲ့သဘောကိုဖြစ်တဲ့တိုင်းဒီပထမအဆင့်ပြီးတော့ဖြစ်တဲ့တိုင်းဒီပထမအဆင့်ဖြစ်တဲ့တိုင်းဖြစ်နေတဲ့သဘောကိုဖြစ်တဲ့တိုင်းဒီပထမအဆင့်ဖြစ်တဲ့တိုင်းဖြစ်နေတဲ့သဘောကိုဖြစ်တဲ့တိုင်
ตีเย็นเย็นเนี่ยมาตะบิสมาริญญาอาริก้าวล่ะเลยสิยังพอเปลี่ยนตรงเลยตะเตยอยู่ตะโวลีเยตีเมียนก้านหยุดตะเตนันตะโวลีเยไอ้ปี่จองเลยนี่แหละตะโวลีเนี่ยตีนี่เนี่ยตะโวลีอ่ะแหละเจ็ดปีเจ็ดปีเจ็ดเสร็จผิดเป็นเนี่ยญาณนี่ตะพี่ๆอ้าก้าวล่ะมาป่ะเออชุลีมันนี่เลยก็อะคือที่มาธรรมดุตาสินเสกินานันท์อีธรรมดุตาก็เลยเสยแต่งโหมมามล่ะโหมมาเออนี่จะมาอธิษฐานเลยเนาะ ဒါကြောင့်ဆွေလိုက်ပါဘာဝနာပွားရင်ဘာဝနာပွားရင်ဖယားနဲ့หนีမယ်ဖယားနဲ့หนีမယ်ဘာဝနာပွားရင်ဖယားနဲ့หนีမယ်ဘာဝနာပွားရင်ဖယားနဲ့หนีမယ်ဘာဝနာပွားရင်ဖယားနဲ့หนีမယ်ဖယားနဲ့หนีတဲ့တန်တာပုဂ္ဂိုလ်ရဲ့ဤချင်းတွေကိုပဲကြောင်းများဆန်လိုက်လို့ရှိရင်အတန်တာပုဂ္ဂိုလ်ရဲ့ဤချင်းတွေဖြစ်သွားတာပေါ့ နိဗ္ဗာန်ကိုဥတည်ပြီးတော့ကုသိုလ်ကောင်းမှုမပြုဘဲနဲ့လောကီစည်းစိမ်တွေပြုစုံပန်းသံဃာခံစားဖို့ပြုတယ်ဆိုရင်အတ္တန္တပုဂ္ဂိုလ်ပဲကုသိုလ်ပြုနေတိုင်းလည်းဘုရားနဲ့နှီးတယ်မထင်နဲ့နော်ကုသိုလ်ပြုတိုင်းလည်းပဲနိဗ္ဗာန်ရောက်မယ်မထင်နဲ့အဲ့တော့နိဗ္ဗာန်ကိုဥတည်ပြီးတော့ပြုရမယ်ဆိုတာကတော့ထွတ်ထိပ်စံချိန်နေနဲ့ပြောတာပေါ့နိဗ္ဗာန်ကိုဥမတိတတ်တဲ့ပုဂ္ဂ
ပြီးတော့တစ်ဖက်သားကောင်းကျိုးရသွားပါသည်မြတ်တာပါသည်ချမ်းသာပါသည်တစ်ဖက်သားကောင်းကျိုးလိုလားတဲ့ပရဟိတစိတ်တန်တန်လေးနဲ့ပြည့်ရင်လေအဲ့ဒီကုသိုလ်ဟာသင်္ကြန်ကုသိုလ်ပါပဲဒါမဲ့ဒုတိယရံသာအသင်္ကြန်ကုသိုလ်ပေါ့နော်ဒါမဲ့လို့ဖျားလောင်းသူတော်ကောင်းကြီးဒီတကယ်ကံကြရဲ့ကျိုးကိုလည်းပိုင်မနေနဲ့သိသွားပြီဆိုတဲ့ပုဂ္ဂိုလ်ကြီးမေတ္တာကရုဏာတတ်တယ်လေအာကောင်းတာတဲ့
ကိုယ်တက်တဲ့ပဲမျောလင်းတော်တယ်တပတ်သားစိတ်ချမ်းနာတော်တယ်တပတ်သားကောင်းကြီးကြတော်တယ်ဆိုရင်ကိုကျင့်တတ်သွားတာပါပဲအခြေခံနေနဲ့ဘာကုသိုလ်လို့နိဗ္ဗာန်ကိုဥတီထားပြီးသားဆိုတော့ခဏခဏနိဗ္ဗာန်ပစ္စည်းကိုမဆိုးဝေးမဲ့လဲထင်ကြဖြစ်တာပါပဲနော်အများကြီးတက်တဲ့ပဲရည်စုတယ်ဘုရားလောင်းကြီးတော်ကောင်းကြီးလက်ဒီတိုင်းပဲနိဗ္ဗာန်ကိုလည်းတစ်ဖက်ကဥတီတယ်တစ်ဖက်ကလည်းပဲက
ကိုယ့်ရဲ့ကုသိုလ်ကောင်းမှုပြုမှုကိုခံယူရတဲ့ပုဂ္ဂိုလ်အကျိုးရှိပါဖို့စိတ်ချမ်းသာပါဖို့အဲ့တော့၄ပါးကိုလည်းတစ်ဖက်ကဥဒိမဲ့တစ်ဖက်ကလည်းတစ်ဖက်သားကောင်းကျိုးရဖို့မေတ္တာစေတနာတွေအပြည့်အဝဖြန့်ချမယ်ဆိုရင်တော့ပထမတန်းအောင်ဒုတိယတန်းနှစ်ခုလုံးပေါင်းလိုက်တော့ဗာဒံဖြစ်သွားတယ်အထူးတန်းပေါ့အထူးတန်းဖြစ်သွားမှာပေါ့နော်အဲ့လိုအထူးတန်းဆန္ဒအမြင့်ဆုံးပါရမ
लोभ रोध मोह लु करे अगुदु जीतामी दुबे आ गाउ नि रे पुगु हा भया ने वे रे पुगु आ तंदा पुगु पो भावना म ब्वा म्या रे पुगु हा आ तंदा पुगु भया ने वे रे पुगु दिलु सन दाना रे जीवे पिउ पिला रे जी थाउ दी नियु ने भया ने नी दे ये ला म नी दे वु तचे छिन जी नो ने नी दा पो ले दाना पिउ रे नैबान गु दी रे सन आ ये खाइ तन नि रो भया ने रो नी दा रा पो दामे दाना का ले सकन ताई पिउ नि दा मा मो हौदा नो अरो सकन ताई लु अ दे कुदु सो रा का भावना कुदु बे सकन ताई लु लु या रे कुदु वा ले भावना कुदु बे दाना ने बे प्यो रे लु बे था बा रो भावना रे होलो तडी भान ने वने थले ले मचिन मु गौनो रे मेटा रे ले मा बवा जु दाना ने बे को प्यो नि तबा सो यिन ले दाना पिउ नि से अखाई तान जा रो दाना कुदु पो पिउ पी दा दाना ले नि ब्यान सन दा रा जा रो सागा नौ तडी भावना फिट तवा बी दाना मो हौदो उ नो भावना फिट तवा बी बे रोंगा बारी लु गए उ दे เบรงงาบาริตุเกกูเรโซรากูคุโลละเสถูรีติละกูอายุติปิรอตุรันมาเรตุรันมาเรจัมมาวาสีฉันนาวาสีละละเสกูกุปิสีวุฒิอลุขันยิเดปုံนี่อายุติปิรอทานะปิณีลุยาราเวทานะกุตุลุเปียวเมซะเลยาบาเรเนาะอปราสีระนากูทานะลุตะเยกูก่อไลดอตุเลเวทานะกุตุบาเวสากะนุตติปาวนาเลผิดบาเรตัมปุกูจัมมาวาสีฉันนาวาสีเนเมตตาปုံนี่รอเมตตาปาวนาเลผิดตาบาเวเนาะ ဒါကတန်တာပုဂ္ဂိုလ်ရဲ့အရင်ချင်းသုံးချက်ကြတော့ဒိဋ္ဌဓမ္မဂရုကဝိတိဏပရလောကပုဂ္ဂိုလ်အာမိသစက္ခုကပုဂ္ဂိုလ်ဇီဝိကထာယပပစိတပုဂ္ဂိုလ်ဒိဋ္ဌဓမ္မဂရုကဝိတိဏပရလောကဆိုတာဒီပစ္စုပန်ဘဝကိုပဲအလေးနဲ့ထားတယ်ဒီဘဝကိုပဲထည့်တွေ့တယ်နောက်ဘဝကိုလုံးဝထည့်မတွေ့တဲ့ပုဂ္ဂိုလ် ဘဝဆိုတာတစ်ခက်နဲ့ခေါင်းကြပဲရှိတယ်သိရင်ပြီးပြီးသိပြီးရင်ဘာဘဝမှလည်းထပ်မဖြစ်တော့ဘူးသိပြီးရင်အားလုံးပြီးဆုံးသွားပါပြီဒီဘဝကောင်းတာလေးလှုပ်လှဲနောင်ဘဝဘဝဆိုတာကမရှိတော့ဘာမှအကျိုးမပေးတော့ဘူးဒီဘဝမဟုတ်တာလေးလှုပ်လှဲနောင်ဘဝဆိုတာမရှိတော့တဲ့ကြဆိုးကျိုးတွေမပေးတော့ဘူးသိရင်ပြီးပြီလို့ယူဆထားတဲ့ပုဂ္ဂိုလ်ဒီဘဝတစ်ခုတည်းကိုပဲထည့်တွက်တဲ့ပုဂ္ဂ
ကျင်လို့ယုံတာပေါ့ခံခံအကျိုးဝယ်ယုံလို့ကဲနောင်ဝတ်ရှိတယ်ဆိုတာဘာဖြစ်လို့ယုံရတာလဲဘုရားဟောလို့ယုံတာလားဆရာတော်တန်ခါတော်ကြီးဟောတဲ့တရားနာပြီးတော့ယုံရတာလားကဲတခါကြီးဒီမှာနောက်ဘဝယုံတာဘာလို့ယုံတာပြောပါဦးကံကံရဲ့အကျိုးပေးကိုယုံလို့ဒီဘဝမှာလူတွေအများကြီးရှိဘူးလားရှိပါတယ်တခြားလူတွေထားခုကံမြင်တရားဝဲလာနာကြတဲ့ဟောသူနာသူတွေကိုလူတွေအများကြီးရှိတာပေါ့ဒီမျက်စိပဲဒီနှာခေါင်းပဲဒီပါးစပ်ပဲဒီကောင်းပဲဒီလက်ဒီခြေတွေပဲဖွဲ့စည်းပုံတွေကအတူတူပဲမဟုတ်ဘူးလားဒါပေမဲ့လူတယောက်နဲ့တယောက်မျက်နှာချင်းတူရဲ့လားတူပါဘူးတော်တော်အံ့ဩစရာကောင်းတယ်နော်ပကြီးဆွဲမဲ့ဆိုတော့မျက်လုံးလေးဆိုလဲဒီလိုလေးဆွဲလိုက်နှာခေါင်းလေးဆိုလဲဒီလိုလေးတက်လိုက်တူတူပဲပေါ့ဟုတ်ပကြီးဆရာဆွဲတော့လဲတုတ်ပြီဆိုရင်လဲတုတ်ပြီပုံဟိုဘက်တစ်ဘက်မှလဲတုတ်ပြီဒီဘက်တစ်ဘက်လဲတုတ်ပြီပုံတော့တူတူပဲပေါ့နော်ဒါပေမဲ့တုတ်ပြီနဲ့ဘိုက်ကလေးကြတော့တူရဲ့လားမတူဘူးဒီမျက်စိဒီနှာခေါင်းပဲအဲ့ဒါအခုဒီမှာရှိတဲ့လူတွေလည်းတယောက်နဲ့တယောက်ခန္ဓာကိုယ်ဖွဲ့စည်းပုံအခြေခံသဘောတရားအရတူပေမဲ့ပုံသဏ္ဍာန်တွေမတူကြဘူးအဆင်းတွေမတူကြဘူးအရေးအသွန်လေးတွေမတူကြဘူးသဏ္ဍာန်လေးတွေမတူကြဘူးအဲ့ဒါအတိတ်ကကံဆိုတာရှိခဲ့လို့ပဲဒီဘဝမှာကွာဆိုတော့တချို့ဆိုလဲယုတ်ချောတယ်တချို့ဆိုလဲယုတ်ဆိုးတယ်ပေါ့အဲ့တော့ယုတ်ချောတဲ့ကုသိုလ်တွေလုပ်လို့ယုတ်ချောတယ်ယုတ်ဆိုးတဲ့အကုသိုလ်တွေလုပ်လို့ယုတ်ဆိုးတယ်ဆိုတော့အခုအမိဝမ်းထဲကကျွတ်လာပြီးတော့မှရုပ်ချောတဲ့အလုပ်တွေရုပ်ချောချောင်းအလုပ်တွေရုပ်ဆူချောင်းအလုပ်တွေလုပ်နေတာဟုတ်ရဲ့လားဟုတ်ပါဘူးဗျာဟုတ်ဘူးမွေးကလေးကောင်ကချောတဲ့ဆူတဲ့ဆိုတာကပါပြီးသားပဲနော်ဒီဘဝမှာရုပ်ချောချောင်းအလုပ်တွေဟိုမေတ္တာတွေပို့တယ်တန့်ရှင်းရည်တွေလုပ်တယ်အမျိုးမျိုးလုပ်နေပေမဲ့လို့လည်းအဲ့ဘဝမွေးကလေးကောင်ကရုပ်ဆူတဲ့လူကလည်းသိုးနေတာပဲမဟုတ်လားဟိုတောက်ပမှုနဲ့ကုသိုလ်အရှင်ဝမ်းနဲ့ဒီကြည်လင်တန့်စင်တာဆက်ဆံမှုရှိတဲ့ကတပိုင်းတကနာပေါ့နော်ပင်ကိုရုပ်ကတော့ဟိုဒီဘဝရုပ်ချောချောင်းကုသိုလ်တွေတမျက်စီလဲတာတွေဘာတွေကြောင့်ချက်ချင်းကြီးကြောင်းသွားတာမျိုးမဟုတ်ဘူးရုပ်ချောနေတဲ့ပုဂ္ဂိုလ်လည်းဒီဘဝမှာအမိဝမ်းကကျစ်လို့ပြီးသားမှခုနတမျက်စီလဲတာတို့ဘာတို့ကုသိုလ်တွေလုပ်လို့ချောတာဟုတ်ရဲ့လားမဟုတ်ပါဘူးဗျာဟုတ်ဒါဆိုရင်တော့
ဘဝတစ်ခုခုကကံတစ်ခုခုဆိုတာရှိခဲ့ပြီလူချင်းတူပါရဲ့နဲ့အကျိုးဝိရိမတူတာကိုကြည်ချင်းချင်းတိတ်ကံနေဆိုတာရှိခဲ့ပြီဆိုတာခံမလို့မရဘူးလားရပါပါဆရာဆရာရှင်းရှင်းလေးနော်မှန်ပါနောက်ဘဝရုံမတွေ့ကဘာမှမခက်ဘူးအဲ့ဒီဘဝမှာလူတွေတရားနဲ့တရားအကျိုးဝိမတူတာကိုကြည်လိုက်ရုံနဲ့ကိုပဲသူတို့ရဲ့အကြောင်းတရားတွေမတူလို့ပဲ အဲ့ဒီအကြောင်းတရားဆိုတာကလည်းဒီဘဝမိဘကကျွတ်မှလုပ်လို့လောက်တာမျိုးမဟုတ်ဘူးအရင်ဘဝကပြုခဲ့တဲ့အကြောင်းတရားတွေဒီဘဝမှာလုပ်တဲ့အကြောင်းတရားတွေလည်းရှိတာပေါ့စာမှုပဲအောင်တာနဲ့မအောင်တာစာကျက်တဲ့လူအောင်မယ်မကျက်တဲ့လူမအောင်ဘူးဒါကတော့ဘာမှမဆန်းဘူးပေါ့နော်မှန်ပါအဲ့တော့အကျိုးဝိမတူတာတွေကိုကြည်ချင်ခြင်းအတိတ်ဘဝဆိုတာရှိခဲ့ပြီဒါဆိုရင်အတိတ်ဘဝဆိုတာရှိရင်တော့ဒီဘ
တရားဘာဝနာတွေအားထုတ်လို့ရှေးဝါးတွေနောက်ဘဝတွေမြင်နေစွန်းတော့ပြောကြကုန်မလို့တော့ဘူးဝိပဿနာဘာဝနာလည်းကိုအားထုတ်လို့ရုပ်တရားနံတရားလေးတွေဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်နဲ့အကြောင်းကျဆက်ဆက်ပြီးဖြစ်တဲ့နေတာကိုတကယ်တွေ့သွားတဲ့ဆိုရင်ကိုကံကံရဲ့အကျိုးကိုယုံကြည်တဲ့ဉာဏ်ကခိုင်မြဲသွားတာပါတချို့နောက်နိုင်ငံသားတွေနောက်ဘဝဆိုတာလည်းမယုံပါဘူးရှေးဘဝဆိုတာလည်းမယုံပ
ပြည့်ပြည့်နေတာပြည့်ပြီးတော့လည်းရက်မတော်ဘူးထပ်ဖြစ်တယ်ဖြစ်တာလေးလည်းဒီမြဲမနေဘူးပြတ်သွားတယ်ဒါလေးတွေကိုယ်ကိုယ်ကိုယ်ဝင်ရှင်းရှင်းလင်းလင်းကိုယ်ပိုင်ဉာဏ်နဲ့ကိုယ်ပိုင်မျက်စိနဲ့ဘဂရီမျက်စိနဲ့တော့မဟုတ်ကိုယ်ပိုင်ဉာဏ်မျက်စိနဲ့မြင်လာတဲ့အခါကျတော့အတိတ်ကအတိတ်ဘဝဆိုတာလည်းရှိတယ်အနာဂတ်ဘဝဆိုတာလည်းရှိတယ်ပစ္စုပန်တခုတည်းမဟုတ်ဘူး
လည်းပြီးသွားတာပဲဒါကြောင့်နောင်ဘဝကိုမယုံတဲ့ပုဂ္ဂိုလ်ဟာအတန္တပုဂ္ဂိုလ်ဖရာနဲ့ဝေးတဲ့ပုဂ္ဂိုလ်ဇာမျက်နှလုံးလေးရှင်းတော့နောင်ဘဝကိုယုံကြည်တဲ့ပုဂ္ဂိုလ်တန္တပုဂ္ဂိုလ်ပေါ့နောက်တစ်ခုကအာမိသစကုကပုဂ္ဂိုလ်လောကီစည်းစိမ်ဥစ္စာတွေကိုပဲမြင်တတ်တဲ့မျက်စိရှိတဲ့ပုဂ္ဂိုလ်လောကမျက်စိပဲရှိတဲ့ပုဂ္ဂိုလ်ဓမ္မမျက်စိမရှိတဲ့ပုဂ္ဂိုလ်ပေါ့တစ်ဖက်မြင်ပုဂ္ဂိုလ်ပေါ့နော်ဟိုအန္တတုတ်တန်နဲ့ကြည့်လိုက်လို့ရှိရင်မြတ်စွာဘုရားဟောထားတာနှစ်ဖက်မြင်ပုဂ္ဂိုလ်ရှိတယ်တစ်ဖက်မြင်ပုဂ္ဂိုလ်ရှိတယ်သုံးလုံးကံပုဂ္ဂိုလ်ရှိတယ်ပုဂ္ဂိုလ်သုံးမျိုးကြားဥရမလားလောကီစည်းဝါးပဲရှာတတ်ပြီးတော့ဓမ္မစည်းဝါးမရှာတတ်ဘူးဆိုရင်တစ်ဖက်မြင်ပုဂ္ဂိုလ်လောကစည်းဝါးရောဓမ္မစည်းဝါးရောမရှာတတ်ဘူးဆိုရင်တော့သုံးလုံးကံပုဂ္ဂိုလ်သုံးလုံးကံပုဂ္ဂိုလ်နှစ်ဖက်ကံပုဂ္ဂိုလ်လောကစီဘောရောဓမ္မစီဘောရောနှစ်မျိုးလုံးရှာတတ်တယ်ဆိုရင်နှစ်ဖက်မြင်ပုဂ္ဂိုလ်ဒါကလည်းအကြောင်းကျိုးဆက်ဆက်နေတာခုနနောင်ဘဝဆိုတာမှမယုံဘူးဆိုရင်တော့အာမိသစကုစီဘောလောကီစီစိမ်မျက်စိပဲရှိတော့မှာပေါ့တရားမျက်စိမရှိတော့ဘူးဒါမို့လို့နောင်ဘဝမယုံမိမဲ့လည်းဓမ္မမျက်စိရှိအောင်လုပ်မယ်ဆိုတော့လုပ်လို့တော့ရပါတယ်နော်ခုနပြောသလိုပစ္စုပန်မှာတကယ်ဖြစ်နေတာကိုပဲတကယ်သိကျင်တယ်ဆိုပြီးတော့ဝိပဿနာလုပ်လို့ရင်းနဲ့တကယ်သိသွားပြီဆိုရင်တော့နောင်ဘဝကိုလည်းသူ့လိုလိုယုံသွားတော့တာပါပဲအဲ့ဒါလည်းပဲကိုယ့်အကူချက်ထင်ပြီးတော့ပေါက်တော့ပေါ့နော်စီလောကီစီဝါကြီးမျက်စိပဲရှိပြီးတော့ကုသိုလ်စီဝါကြီးမျက်စိမရှိဘူးဆိုရင်ဒါအတန္တပုဂ္ဂိုလ်ဖျားနဲ့ဝေးတဲ့ပုဂ္ဂိုလ်အခုဒီနေ့ကံမြင့်တရားနာပြည့်တဲ့မျက်စိတော့လောကမျက်စိရောဓမ္မမျက်စိရောနှစ်မျိုးလုံးမရှိဘူးလားရှိတယ်မျက်မှတ်တတ်တဲ့ပုဂ္ဂိုလ်တွေကြတော့လေးလုံးလို့ခေါ်ကြတယ်မှာလားအဲ့ဒါဆိုတော့မျက်စိပိုကောင်းတဲ့သဘောဖြစ်သွားဘူးလားမဖြစ်ပါဘူးမျက်မှတ်ချက်တိုင်းဘာမှကိုမမြင်ရတော့ဘူးနော်အဲ့ဒါလောကမျက်စိရောဓမ္မမျက်စိရောမျက်စိနှမျိုးလုံးရှိမှတန်တာပုဂ္ဂိုလ်ဖျားနဲ့နေပါတယ်လောကီစည်းဝါးကြီးရှားကျင်သလားရှားဓမ္မမျက်စိမရှိကုသိုလ်တရားကြီးအာမထုတ်ဘူးဆိုရင်တော့ဖျားနဲ့ဝေးနေမှာပါပဲနောက်ဆုံးတစ်ခုကတော့ဇီဝိကထာယပပစီတပုဂ္ဂိုလ်အတ္တမွေးဝမ်းကြောင်းအတွေ့ယဟန်ပြုလာတဲ့ပုဂ္ဂိုလ်တဲ့တရားအဖြစ်ဆိုတော့ယဟန်ပုဂ္ဂိုလ်ပဲရောက်သွားတာပေါ့တန်မြတ်ဝိသေကလွတ်မြောက်ခြင်းလို့ယဟန်ပြုတာမဟုတ်ပဲနဲ့စားချောင်အနေချောင်လို့ချောင်ချောင်လေးနေခြင်းလို့ယဟန်ပြုတဲ့ပုဂ္ဂိုလ်ဒါကတော့ယဟန်တော်များနဲ့ပဲဆိုင်တာဆိုတော့ထားလိုက်ပေါ့အဲ့ဒါကိုပဲလူအနေနဲ့ကြည့်မယ်ဆိုတော့ပပစီတာဆိုတာကရှင်ယဟန်တို့လည်းဓာတ်ရိုက်အဓိပ္ပာယ်ထွက်တယ်တရားအဓိပ္ပာယ်အနေနဲ့ပဲကြည့်မယ်ဆိုရင်တော့ပပစီတာဆိုတာကိလေသာတွေကိုဖယ်ထုတ်နေတဲ့ပုဂ္ဂိုလ်ကိုပပစီတာလို့ခေါ်တာအဲ့တော့ကုသိုလ်ကောင်းမှုပြုနေတဲ့ပုဂ္ဂိုလ်မှန်သမျှကုသိုလ်ပြုနေစေခိုက်တတ်မှာပပစီတာပဲဝိပဿနာလုပ်အားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ဆိုတာလေပပစီတာပဲရှင်ယဟန်မဟုတ်ပေမဲ့လူဝိနဲ့ပပစီတာပေါ့ဟိုဘိက္ခုကိုလူဘိက္ခုယဟန်ဘိက္ခုနှစ်မျိုးရှိတယ်လို့ပေါ့နော်လူဝိကြောင့်ဝိကြောင့်ယဟန်သင်္ကန်းဝိယဟန်ဆိုပြီးတော့နှစ်မျိုးရှိတယ်လို့ပဲအဲ့တော့ကိလေသာကိုဖယ်ထုတ်နေတဲ့ဒါနပြုတာလည်းကိလေသာဖယ်ထုတ်တာပဲကုသိုလ်ပြုခြင်းရဲ့အနှစ်သာရကိုးကကိလေသာကျင်းမှုပဲပ
Bawana bora makiri da kemo mohuno. Dana biure surale diga aseno. Loba kiri da kendo abupo. Kuna jore dakan domine jimeswe. Loba dakan agawin. Dana guru pshete. Loba dakan agawin. Dana guru pshete. Aroda dakan agawin. Pila guru pshete. Amoha dakan agawin. Bawana guru pshete. Rakudu kamuri piu. Kini dari ko pesu de niyama, pesu banjiwa chana bo damia jiwa chana bo suradi, jiwa chana le surai loyen sela do sabuni jama ye besu na biora bawe no, eradi lagi kaujuri ko mualin danda biro kudu kamu piu ni de suye, da damu wanyang tu kini dan nentau ni da, damu wanyang de kudu piu ni da bo, ko nanda bo ko ye pertama ingane kasen seni cedara bo no, erao kuzeno ho Pesokan jiwa itu kudu kamu pure bahwa pesokan jiwa sahwin ini logo lomiran itu juga. Kalau pesokan jiwa berkudu pure semula di kudu jang sahwin ini di pesokmu udiran itu juga. Itu juga. Di rok kudu pure lu sekaya jauh metikaran jaro sahwin ini logo lomiran. Nampawa jiwa china bodoh kudu kamu pure bahwa pesokan sahwin ini luara amaya lu nampawa sahwin ini ku kugrega cobiro. Tunggira, mahu pula? Kau punya nasihat apa bawa tu no? Cengah siro ma? Ada, ada mui wanya orang yang hamil juga buku. Taniapa sih? Sabun ini jamai logi season usari. Izo mu adue, kudu kamu biuni le buku, kili dan nentau ni le buku. Daya apa nak bawa di dasar agak, bimbangan asal tu yogi pono. Jadi dia tu dah sih le. Nengahnya tu ada kisah lihat sendiri, bos segera dia tu dah belum sih ulah. Sih le, terus jalan lagi hari tu dia tu dah belum sih le, terus jalan lagi siwa tu dia tu dah belum sih le. Erakun nama berita siwa le, jiza yogi, bayogi le tu. Jiza yogi, hebat jiza bolong memaruh sural lube no. Yogi le yogi le, bayogi le sural. Jiza yogi. Takaroh, bayi mana yang melihat dia aku pergi buat aje mak cie bawa ni, no? Kalau ingat cakap dia sungguh dia jangan bila beliau mesuhi. Nibang aku udih dia kudo kamu, si dia buku, kudo hidang ye, agau ne buku, bawa na bawa ni dia buku. Besok mana kulej mesti benar, nampuat anda yang kulej sungguh dia buku. Lagi mesi ni makabane, zaman logo drama mesi, si dia buku, logo mesi ni makabane, zaman mesi wah si dia buku. Ada mahu di sana ni zaman itu kudu pura mahupene, lomnya itu eh kudu kamu pura buku ha, piane ni dia buku, piane ni wibi me, wibi ni mahup dia buku. Elar ye sanjeng be, ni bangguri dia kudu kamu mesiu, kudu jidam ni aman kamu, aku tu jidam ni dia agam ni. Bawa nama bawa ni, lagi yang kamu cakap ni nebe cengkung ni ni. Tiwa bete tu ni, nampu luman cemat tu pun. Lagi mesi besi le, lagu drama mesi, drama mesi mesi pun. Ada mui wajang cang lebu be jahan pure, tani apa sih? Tahun ini jema ini, jisu muda be kudu kamu pure sih. Piane ni niwi me, ni ni makhluk je pugu, ni wedelu weni le pugu bawa. Kita sih tanya kamu jisu bawa la. Bahu tu jangan membara boh, no. Tapi kalau, nara benda ini ya, demi sulat tu beragu, jangan juga biro korah bahwe. Sulat tu beraga, pada aja pogo, mesa titi pogo ne, ini nangcaro, jangan nang serumah sura tain, tuan niyare. Nau itu ne, juga nanti anasai, memang kuya cawse, wira miuma tuan niyare. Jauh kemari pogo beraga, awu lama mau pen niare, cagarang pogori, kukilu jono jing puni ripo, no. Ari jemponi di kubera sura mengelak makanan di balik lewat di jemponi di ku di cuma ku sih ku kahine sulat dua barang ku sih ku kahine tapi masih ku ku masih ku raya kemari kat sesu biru nenek angaru poni jaro asyam si uli balik naik jaro nenek poni di kau pelupu ku beri le sura mira mahari masulat dua barang ku yang ni ya kumbu di bawah kau ni ala kau ni jisni sura ari poni di nenek ku pun bihnai malas sura pun bihnai mari era nyani jangli nyali ban sesu Kami ngopi dulu biro, saya mesti datang orang ayah aku. Mereka jangan sana jauh aku, sana apa lagi deh. Memang kau yang cakap sekarang Islam biro apa lagi dah pon? Oh, Islam boleh dah pon.
အဲ့ဒါမြန်လေးပန်းရှိစောကကောင်းငင်ကနေလွှင်ပြီးတော့သွားတာပေါ့ဟိုစကတ်ဒုံးကြီးတို့ဘာလို့ထက်တောင်မြန်လေးတယ်နော်အဲ့ဒါလွှင်းသွားပြီးတော့ဟိုမှာတာဝတိဇေရုံကျမ်းမှာမြတ်စွာဘုရားကုလိုခြင်းပေါ့လေတရားဟောနေတာပေးသက်တယ်ဟောပြီးတော့ဟောနေတဲ့အချိန်တရားဟောပလင်ရဲ့အချက်ကမျက်နှာကျက်ဒီမှာရောမျက်နှာကျက်ရောမရှိဘူးနော်အဲ့ဒါတရားဟောပလင်ရဲ့မျက်နှာကျက်ဒီဂရီပါရီပါရီနဲ့လှုပ်ထားတ
ဖျားမှုရှိတဲ့တန်ခါးရဆွမ်းစားကြွတော့မူပါဆိုတော့မြတ်စွာဘုရားရှင်ကတကားတော့နောက်ကြသွားပြီဆွမ်းစားရှိကတယောက်ကဥသွားပြီအဲ့ဒါပြီးတော့ရရှိမှာဘုရားလည်းဆွမ်းစားပေးနာမတွေ့လိုက်ပါလားတင့်ရဲ့တမီဆူလာသူပါတာကပင်လိုက်တယ်အော်အရှင်ဘုရားဆူလာသူပါတာကဟိုမိုင်မောင်းကိုရချက်စေဝိရဉာဏ်မှာနေတာပဲဘယ်လိုလုပ်များဆွမ်းပင်လိုက်တာလဲဆိုတော့မှအပေါ်မှာတွေ့ရလားအဲ့ဒီမြတ်လေးပါးမျက်နှာချက်
ဩဒီလောက်မိုင်မောင်းကိုရထောက်စေဝေးတဲ့နေရာကနေတောင်မှဒီလိုဆွမ်းစားမြင်လို့ရသလားဖရာဆိုတော့မှအဲ့ဒီမှာမြတ်စွာဘုရားရှင်ကငါဖရာနဲ့မိုင်မောင်းများစွာယူဇနာပေါင်းများစွာဘလောက်ဝေးတဲ့နေရာမှာပဲရှိစီတန်တာပုဂ္ဂိုလ်သူတော်ပေါင်းပုဂ္ဂိုလ်ဖြစ်မယ်ဆိုရင်ငါဖရာရဲ့အဝေးမှာရှိနေတာပါပဲဆိုပြီးတော့ခုနကထာလေးခေါ်လိုက်တာပါပဲเนาะဒါဝိထုကြောင့်ကတော့အချင်းချုံလိုက်တာပေါ့ ဟုတ်ပြောခြင်းလက္ခဏာဤပြီးသွားပြီဖြစ်တဲ့အတွက်ဦးဇင်းတို့ရဲ့အနေဝေးပြီမဲ့အဝေးနေမဟုတ်ပါတရားကိုဒီနေရာမှာပဲဤကုန်ချုပ်ပါတော့မယ်အပ္ပမာဒီနာတမ္ပါဒီတာအပ္ပမာဒီနာမမိတ်မလဲရောမပေါ့မဆပြင်းပြတဲ့တန်မှန်ကန်သောတတိတရားဖြင့်တမ္ပါဒီတာသီလသမာဓိပညာဥစ္စာသောသိခာသုံးပါးတို့ကိုကိုးစီကိုးငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းယနေ့